ไต้หวันนี่เนี่ยเดียวปีมาจีเนี่ยเปลี่ยนเลยปังซีโก้ช่างเลยลูกไม่อยากจ้างเนี่ยไอ้ลูกเปลี่ยนเลยปังซีโก้ใครมาตีจ้าสิบวัวด้วยซึ่งเองอ่ะต้องพิมพ์ในนิลังโกเลสลูกมาไม่ฮอบุลูแต่เมื่อชีจิ้งปิงอ่ะจันวายล่ะนี่ยังนี่ก็เปลี่ยนใจกันว่าเลยไอ้ลูกยิ่งจะสอบเปลี่ยนเลยปังซีโก้ที่บ้านนอกชาติเปลี่ยนบ้านเอียนซูรีเนี่ยไต้หวันลูกเลยเนี่ยเคลื่อนที่จะจอดลูกชาติรีโก้แต่ในตอนนี้นิลังยิ่งส่งเนี่
240ပြည့်အထိမ်းအမှတ်နေ့မေကောမှာသမရရှိကအခုလိုပြောဆိုခဲ့တာဖြစ်ပါတယ်ဒါအပြင်တနိုင်ငံစနစ်နှမျိုးမူဝါဒအောက်မှာပြန်လည်ပေါင်းစည်းခြင်းအဖြစ်ထိုင်ဝမ်ပြည်သူတွေရဲ့ကြွယ်ဝချမ်းသာမှုနဲ့အကျိုးစီးပွားကိုကာကွယ်ဆောက်ရှောက်ပေးနိုင်မှာဖြစ်တယ်လို့လည်းသူကဆက်လက်ပြောပါရယ်။1949ခုနှစ်မှာပြည်ရင်းစစ်ပြီးဆုံးပြီးကတည်းကထိုင်ဝမ်နဲ့တရုတ်ပြည်မကြီးဟာတီးခြားစီအုပ်ချုပ်နေထိုင်လာခဲ့ပေမဲ့လည်းတရုတ်နိုင်ငံကထိုင်ဝမ်ကို၎င်းတို့နဲ့ပြန်လည်ပေါင်းစည်းရမယ့်နယ်မြေအစိမ်းပိုင်းတစ်ခုအဖြစ်ရှုမြင်ထားစေဖြစ်တယ်လို့သိရပါရယ်။ထိုင်ဝမ်အစိုးရကတော့ကိုယ်ပိုင်နိုင်ငံရေးနဲ့တရားရေးစနစ်ငွေကြေးစနစ်တွေရှိတယ်။အထုပ်အခြားအနာပိုင်းနိုင်ငံတစ်ခုအဖြစ်သူတို့ကိုသူတို့သတ်မှတ်ထားပေမဲ့လည်းတရုတ်ပြည်မကြီးကနေတရုတ်ဝင်လွတ်လပ်ရေးရယူကြောင်းကြေညာခဲ့ခြင်းမရှိဘူးလို့သိရပါဗျ။